మింగ్లావా ရာတိ చూసిది సునంబరే 3 ချက်เนาะပထမအချင်းသူပြားကိုပို့ဆောင်ပေးပါတယ်ရရတာပို့ဆောင်ပေးသလိုဒီနေ့လည်းပြားချင်းအရောက်တိုင်းကိုစကားပြောမယ်လို့ယုံကြည်ပါတယ်အာမင်ဒါကြောင့်ဒီပြားကြီးချမ်းတဲ့တက်တက်ပြီးမှခဏလေးစကတ်ချင်ပါတယ်ပြားချင်းကိုလိုချီးစွတ်တင်ပါတယ်ဒီပြားကြီးချမ်းကိုသင်ဖို့ဒါကိုလည်းအညာပို့ဆောင်ပေးပါတယ်နာမတော်ချီးမားပါတယ် အရောက်တဲ့ကိုစကားပြောတော့ပါဒါနောက်ကလည်းပိတ်ကြည့်သေးပါအရောက်တဲ့ကိုကိုရှင်ပြကိုရောအကျံစီရွေးချက်နားလေပြရှိပြီးမှာကိုရောကိုဘုံမိကိုရောမိတောင်ခံစားပြီးအသက်ရှင်ဘောက်ကြည့်သေးပါဒီစုတင်လေလာဆဲရှိတဲ့လိုလည်းချင်းပို့ဆောင်သေးပါခဏတခုလုံးကိုကိုရှင်ပြပြရီချံပြီးဒီဒီကိုစကားပြောပါမှတော့စတောင်းပါလေနောက်ကပါကိုတို့ယူဖယ်ရှားမယ်မောင်မိုက်ကိုစားတော့လေ ဒီစနမအသက်ချံပေးရှားလိုက်ပါတယ်ဒီစတင်တဲ့ဒီစနမနဲ့စတောင်းစကားနော်ဟာလေလုယာကျွန်တော်မနေ့တော့သင်ထားတဲ့သင်ခန်းစာကိုပြန်ဆက်မကြည့်ဘူးအနိတထောင်ခရစ်တော်အစုရကာလတူးနဲ့စီခွဲတယ်အဲ့ဒီတူးဒီကပေးတန်ကြီးကာလကြော်ဖြတ်လာတဲ့ယုံကြည်သူ ဤတကုခန္ဓာနဲ့လေအနိတထုံပြီးနော်အဲ့ဒီတူးဒီစီဒီဆိုတာပေးတန်ကြီးကာလမှာကြော်ဖြတ်လာတဲ့မယုံကြည်တူးဒီဒစိကြိုက်ပြီးသားလို့အဲ့ဒီလူစေလို့တမပြီးမှာရေးရဲထဲမှာချလိုက်စာတန်ကအနိတထုံချီတော်ပြီးမှာမိလီနဲ့ကကလာအနိတထုံဆိုကာလဆိုပြီးမှာဝင်သွားတယ်အဲ့ဒီတွေးတကုခန္ဓာနဲ့ဝင်စားတဲ့တောင်းအနိတထုံမှာ ဒီနေ့ဘာလို့ဆိုရင်ဤဒီဥယင်ခီလိုပဲအပြည့်စုံဆုံးကာလခရစ်တော်အနိတထုံဆူသွားတယ်အဲ့ဒီချိန်ကာလမှာဒီနေ့ချင်းတိဒီနွားရီနဲ့အတူကျဆမ်းတယ်သူတို့တားငယ်အတူတွားလာမယ်လူကူလည်းအဲ့ဒီချင်းတိပေါ်စီဒီတားရဲပေါ်စီဒီတွားလာလို့ရမြွေကမြီမှုဆမ်းတယ် ချင်းတိကိုလည်းကြားတွေကိုလည်းနွားခေတ်ကိုမြက်ဆာမယ်အနိတထောင်အစုရကာလမှာလူလူလည်းဖြားနာခြင်းမရှိဘူးစစ်တိချင်းမရှိဘူးမနာလိုခြင်းမရှိဘူးလောဘမရှိဘူးတိုင်းနိုင်ငံခွဲခြားခြင်းမရှိဘူးအနိတထောင်ခေတ်တို့အစုရကာလမှာဝင်သွားတယ်အဲ့တော့အနိတထောင်စုသောကာလမှာတွေးတာနဲ့ဝင်စားတဲ့လူက ဒီတွေ့တာရှိတဲ့ကြောင့်အင်ထုံပြုတ်ကြီးရှိတဲ့တာသမီမျိုးခွာချင်းရှိတယ်အဲ့တော့တဏိတခါတကီနီပွဲမတက်တဲ့လူတကီနီပွဲကိုမတက်တဲ့လူအတက်တရားမှာတည်တယ်ခန္ဓာကိုယ်ရှိမှတည်လို့ရတာဒီတခါခန္ဓာကိုယ်ရှိမှလဲအဲ့အဲ့ဒါဒီအနိတထောင်မှာဝင်စားတဲ့လူဝိညာဏကိုခန္ဓာဖွဲ့ကတက်တက်ကောင်းကင်တားဖြစ်သွားပြီအာမင် အဲ့တော့ခရစ်တော်နဲ့အတူဆူဆောင်နေဆိုတာလေစိတ်တော်အတင်းကိုခန္ဓာရောက်မယ်ခမည်းပြေသွားချေတယ်လေဆုံးဖြတ်ချက်ချတာညအညာရောက်နေပြီအာမင်ခရစ်တော်နဲ့အတူခရစ်တော်မှာဖြစ်တဲ့ရလူမာလည်းဖြစ်တယ်ခရစ်တော်မှာရှိတဲ့ရလူမာလည်းရှိတယ်အလုံးခရစ်တော်နဲ့တန်းတူအနိတထုံဆူဆောင်အဲ့ဒါဘာလို့အတူအခွင့်အရာတယ်လဲဆိုရင် ခရစ်တော်နဲ့လက်ထပ်လို့ဖြစ်ဘယ်သူတမိတွေဖြစ်နော်အနိတထုံဝိညာဏကုခန္ဓာနဲ့ဥစုတဲ့အဖွဲ့တွေတက်တက်ရှိတယ်ဒေတာကုခန္ဓာနဲ့ဥစုတဲ့အဖွဲ့ရှိတယ်ဘယ်သူအဲ့တော့ဝိညာဏကုခန္ဓာနဲ့ဥစုတဲ့လူကသမိစားလို့ရတယ်ရီတောက်လို့ရတယ်အဲ့တော့အင်ထုံပြုတ်ခြင်းနဲ့စိတ်မရှိဘူးအဲ့ဒါတခုပဲကောင်းကင်တားဆိုရင် ဆောင်ပက်ခြင်းရှိဆိုတာလေကျမ်းစာမှာပြောပြတာဒါကြောင့်အလုံးအယူအတားနဲ့ပြည့်စုံတယ်အာမင်အဲ့ဒါနေ့တထောင်ဆူဆံမယ်ကောင်းကင်သွားလို့ရတယ်အဲ့ဒီဒီမှာလေမိကြီးနေလို့ရတယ်ခပအနံ့သွားလို့ရတယ်အနိတထောင်ကုန်တာနဲ့စာတန်ထောင်ထဲကလွတ်ပြီလူဒီများစွာလေဖျားတယ်အနိတထောင်မှာတူးပြည့်ဝင်စားတဲ့လူတွေးတာကိုခန္ဓာနဲ့ဝင်စားတယ်လေ
အဲ့တော့လူများဆိုတာစာတန်တော့လိုက်သွားတယ်ခရစ်တော်ထိုင်နေတဲ့ဂျေရုဆလင်မြို့ဝိုင်းတိုက်တဲ့ချိန်မှာကောင်းကင်ဘုရားမိမှုရွာချပြီးသူတို့ကိုစီလိုက်အဲဝိညာဏကိုခန္ဓာဖွဲ့ကစာတန်လဲလို့မရဘူးအဲ့ဒါတော့အပြီးချီဆောင်သွားတာနဲ့အပြီးရအာမင်အမှအခန့်ချက်ရတော့ပြီဒီတနဲ့နေတဲ့ဖွဲ့ကအဲ့တော့ဘာဆိုရင်ကိုယ်ဆုံးဖြတ်ချက်ပုံပါလေဖယားကရွေးချယ်ခွင့်အလူလျော့ရွေးချယ်ခွင့်ပေးထားတယ်အဲ့ဒါတွေ့ရရွေးချယ်မှုစာနာပုံမှာပဲဖယားကဒီနေ့ဘာဆိုရင်အတိအမှပြုတ်ပေးတယ်ကဲပြီးသွားရင်ဒီမှာနောက်ဆုံးပလင်တူရှိမှတရားစင်တော့ကဲအခုဒီနေ့တင်မတင်ကန်ဆာကိုကောင်းစင်တက်မယ်တော့ဆုံးတရားစီရင်ချင်ဒီကြီးကြီးဇာတိတန်းနဲ့20ခွင့်ကနဲ့20ပြောတယ်နောက်ဆုံးတရားစီရင်ချင်ကြဲနောက်ဆုံးတရားစီရင်ချင်ญาติจังอคันจี20อังเกสสติกะเน15พะเนตะคันดงผู่ดอปลิญจีโกละกองปลิญบอมาถ่ายดอมุดอตูโกละกองงามเยอิก้องเกนีเมจีดีญัตนาดอชีมะปี้ลวินฤตูโรณีเสียอะแยมะชีเตลွန်ดอตูอจีเงโดดีปลิญดอชีมะยัตณีจาดีโกงามเยอิစာဆောင်များကိုဖွင့်ထား၏အသက်စာဆောင်ဒီဟုသောအခြားတစ်ပါးသောစာဆောင်ကိုလည်းဖွင့်လေ၏တေလွန်သောသူတို့သည်မိမိတို့အကျင့်အတိုင်းစာဆောင်တို့၌ရေးထားချက်များနှင့်အညီတရားစီရင်ခြင်းကိုခံရကြ၏သမုတ်တရားသည်မိမိ၌ရှိသောလူသေးတို့ကိုအပ်ပေ၏မရဏနှင့်မရဏနိုင်ငံသည်လည်းမိမိတို့၌ရှိသောလူသေးတို့ကိုအပ်ပေကြ၏လူအသီးအသီးတို့သည်မိမိတို့အကျင့်အတိုင်းတရားစီရင်ခြင်းကိုခံရကြ၏ထိုအခါမရဏနှင့်မရဏနိုင်ငံကိုမီးအိုင်ထဲသို့ချပစ်လေ၏ထိုသေခြင်းကဒုတိယသေခြင်းဖြစ်၏အသက်စာဆောင်၌စည်ရင်မဝင်သောသူရှိသမျှတို့ကိုလည်းမီးအိုင်ထဲသို့ချပစ်လေ၏ကဲအဲ့ဒီမှာနောက်ဆုံးတရားစီရင်ခြင်းဆိုတာပလင်ဖြူရှိမှာကိုယ်ကရတဲ့တေလွန်တော်သူတွေအကုန်ထမြောက်လာတယ်အဲ့တော့တေလွန်တဲ့လူတွေအလုံးထမြောက်ပြင်မှာပလင်ပြူရှိမှာတရားစီရင်အသက်စာဆောင်တည်ဥတော်အခြားတပါတော်စာဆောင်များအဲ့ဒါအကျင့်တည်းရေးထားတဲ့စာဆောင်များအဲ့ဒါကိုစာဆောင်မှာရေးထားချက်နဲ့ညီတရားစီရင်ချက်ခါတယ်ကဲအသက်စာဆောင်ကိုဖွင့်နေဤလို့ပြောတယ်ဖွင့်နေဆိုတဲ့အတိပယ်ကပိတ်သွားလို့ဖြစ်တယ်ဖွင့်နေဆိုတဲ့အတိပယ်ကဘာလဲပိတ်ထားလို့ဖွင့်တာလေအသက်စာဆောင်ဖွင့်နေဆိုတာလေပိတ်ထားလို့ပဲချင်းပိတ်တယ်လေဆိုရင်အသက်စာဆောင်အခုရှိတယ်ရေးနေရေးနေတယ်အသက်စာဆောင်စီးကိန်းတဲ့ခရစ်တော်တန်လွင်တော်ပေါ်ချီချတာနဲ့စိမ့်ပိတ်သွားပြီစိမ့်ပိတ်သွားပြီအနိတထမတူဆိုပြီးတွေးတာနဲ့ဝင်စားတယ်မဟုတ်လားအဲ့မှာမွေးဖွားတဲ့လူအများရှိတယ်အတက်တရားမှာတည်တဲ့လူရှိတယ်စာတန်နှောက်လိုက်တဲ့လူရှိတယ်ဒါမဲ့ရှိတဲ့မြလိုက်တယ်လို့မပါဘူးညားစွာလိုက်တယ်ဒါဆိုရင်ဘလော့ကျန်လဲညားစွာကျန်တည်တယ်ညားစွာလိုက်ရင်ဘလော့ကျန်တည်လဲညားစွာကျန်တည်တယ်တဲ့လားသစ္စာရှိတဲ့လူလေစာတန်နှောက်မလိုက်တဲ့ဖွဲ့တွေလေအတက်တရားမှာမတည်တဲ့ဖွဲ့တွေအဲ့ဒီလူကြီးကြံတည်တယ်အဲ့ဒီလူကြီးကိုအဲ့ဒီအချိန်မှာအသက်စာဆုံးစင်းသွင်းရတာအဲ့တော့ဒီအသက်စာဆုံးကဒီအနိတထောင်မှာကြော်ဖြက်လာတဲ့လူဒီတကုခါနာနဲ့လေဒီနေ့ကြော်ဖြက်လာတဲ့လူတစ္ဆာရှိတဲ့ယုံကြည်သူတွေအသက်တရားမှာမတည်ဘူးတိတ္တချက်စာတန်တော့မလိုက်တော့ဘူးအဲ့ဒီကြံတဲ့လူကိုအဲ့ဒီအချိန်မှာအသက်စာဆုံးစင်းပြန်တွင်ရဒီအသက်စာဆောင်ကလည်းအခြားတပါသောစာဆောင်များဆိုတာတော့က
จินตินยีทาเรสาซงไม่ยุ่งจิตุรีเกสาซงเนี่ยปัตตะปิมาเจนุรเนเน่เล่ลางลูกาคันจิตเสอังเกเนเสปรมาภังเนาะโดดอเลนะซูโกนายะดอจองดาวะเหมี่ยวชิมะชีจาเนตินโดอีนามีมะดีก้องกินซีเยนายวินดีโกวะเหมี่ยวชิมชีจาลอหุไม่ลอมุอิปาซีเนก้องกินซีเกอะรอคริสต์โกละคันยีเปซีแทวินเลเอก้องกินซีวินเลခရစ်တော်ကိုညှင်းပယ်စင်တစ်ခုရှိသေးတယ်နောက်ထပ်လေယေရမိအခန်းကြီး19အငယ်23အိုဣသရေလအမျိုးဤမျှော်လင့်စရာအကြောင်းဖြစ်သောသာဝရဖျားကိုတော်ကိုစွန့်ပစ်သောသူပေါင်းတို့သည်အရှက်ကွဲရကြပါလိမ့်မည်ငါထမထွက်သွားသောသူတို့သည်မြေစည်ရင်သို့ဝင်ရကြပါလိမ့်မည်အကြောင်းမူကားအသက်ဆန်းရည်တွင်ဒီဟုသောသာဝရဖျားကိုစွန့်ပစ်ကြသည်ကဲမြေကြီးစီပါစင်းလဲပထမကပါစင်းလဲဒုတိယပါလဲစီးပနှမျိုးလောက်ထားတယ်လဲဖျားကစီးနှမျိုးလောက်ထားတယ်အဲ့တော့ဖျားလက်တော်ကမလို့ဆိုတာလေကောင်းကင်စီဝင်ဝင်ကောင်းကင်စီမဝင်ဘူးစီပါစင်းဝင်မလားညကြီးစီဝင်မယ်အဲ့တော့စီတစ်ခုခုတော့ဝင်ဖို့ဝင်ရမယ်ကြောက်စရာရည်တလားအဲ့တော့ခမကောင်းကင်စီမဝင်ဘူးဆိုရင်ပါစင်းကတော့တေချာလေညကြီးစင်းကတော့လေခမမတွင်းချင်လေဟိုအစင်းရတွင်းပြီတလားအဲ့တော့ခရစ်တော်ညင်းပယ်တာနဲ့မြစ်ကြီးစင်းအဲ့တော့အကျင့်တန်ရရအဲ့ဒါတော့လေအကျင့်တန်ခမကန်းကုန်မိုက်တလားမိုက်တဲ့တန်ရတာအဲ့တော့တခါတဲ့ဖျားမကြိုက်ဆုံးတုံးကြမ်းတလားအဲ့ရတဲ့စင်းနဲ့ဝင်နေပြီဖျားကလည်းစင်းစရာတအားနိုင်တယ်တလားအာမင်အမှုဖျားတော့လေမပြောနဲ့တော့လုံးဝလုံးဝဖျားဖြစ်ကွာအာမင်အဲ့တော့စင်းစရာနဲ့အလုံးလုံးပါမဟုတ်ဘဲနဲ့မလုံးဘူးအဲ့တော့ခမကောင်းကင်စင်းဝီခရစ်တော်လက်ခံကောင်းကင်စင်းတဲ့ဝင်သွားပြီအဲ့ဒါအသက်စာစံပါအဲ့တော့ခရစ်တော်ညင်းပင်ပါစင်းလဲငရဲစာစံဟဲ့လားငရဲကြမှာအဲ့ဒါလေမြစ်စင်းဆိုတာငရဲကောင်းကင်စင်းဆိုတာဒီနေ့ကောင်းကင်နိုင်ငံသွားမယ်လို့အဲ့တော့လူဟာလဲဒီနေ့ပါလို့ဆိုရင်ကြားခုလာမှခုနေနေရအခုကပါမှာလဲကြားကာလမှာကျွန်တော်နေရတယ်ဒီမှာအခုဆက်ဝင်ရမယ်မြစ်ကြီးစင်းဆိုတာပါလဲနော်မြစ်ကြီးစင်းဝင်နေဆိုတာလဲမယုံကြည်သူခရစ်တော်ကိုညီးပယ်တယ်လို့အားလုံးမြစ်ကြီးစင်းရောက်တယ်ကဲရည်စကြေလာ30နှစ်အမေစခွန်ကြီးကနဲ့30နှစ်ကျွန်တော်နိုင်ငံလက်စင်ပြုစုတာရှိတယ်အလုံးမဖားနဲ့တော့များလုံးလို့နော်အင်းရောမကုကုဖပယ်နိုင်ငံသားပယ်နိုင်ငံသားဆိုတာစင်းလေစင်ပြုစုပြီးမှတခါရဲသွားမယ်စင်းနေရှိတယ်ကဲအငယ်68တပိုက်ဖားရအောင်အချင်းလူသားအဂုတ်တို့ပြည်သားအလုံးအရင်အတွက်မြည်တမ်းချင်းကိုပြုလော့မြေတွင်တဲသို့ဆင်းသွားသောသူတို့နေရာမြေအောက်အရက်သို့တိုင်အောင်ကြော်စောသောလူမျိုးသူတို့သမီးတို့နှင့်တကွနှိမ့်ချလျက်မွေးဆိုရမည်မှာကဲဘယ်ကိုဆင်းသွားလဲမြေအောက်ကြီးဤမြေကြီးထဲဆင်းသွားတယ်ကဲရည်စကြေလာပြန်သွားမယ်ရည်စကြေလာအခန်းကြီး30နှစ်29ဖတ်ကြည့်အောင်ဒ
သူတို့သည်ရှေးကာလ၌လဲ၍သေသောအရေးပြားလေးခြင်းကိုမခံသောလူကြီးတို့နှင့်အတူအိပ်၍နေရကြလိမ့်မည်မဟုတ်လောထိုလူကြီးတို့သည်အသက်ရှင်သောသူတို့၏နေရာ၌လူကြီးတို့ကိုကြောက်စေတတ်တော်လဲစစ်တိုက်လက်နက်ပါလျက်မရဏနိုင်ငံသို့ဆင်းသွား၍မိမိဓာတ်ကိုမိမိကောင်းအောက်မှထားလျက်မိမိတို့အယိုးပေါ်မှမိမိတို့အပြစ်တည်လျက်ရှိကြ၏ အဲ့တော့တောက်လျှောက်ကိုအိမ်ရောင်ကိုဖတ်ကြည့်နိုင်ငံလဲစင်ပြူစုထားတယ်ဒေနိုင်ငါသားပေနိုင်ငါသားဆိုတာလေမြေအောက်ရသို့ဆင်းသွားတယ်မရဏနိုင်ငါသို့ဆင်းသွားတယ်ဆိုတာလေမရဏနိုင်ငါဆိုတာမြေအောက်မှာရှိတယ်မရဏနိုင်ငါဆိုတာဘယ်မှာရှိလဲကပ္ပမီကြီးအောက်မှာရှိတယ်အေးအဲ့ဒါဒီနေ့မရဏနိုင်ငါဆိုတာဒီကပ္ပမီကြီးအောက်မှာရှိတယ် ညအောင်ညတွင်းသက်စင်သွားတယ်အဲ့ဒါဒီတိုင်းပဲဖျားကပြောတယ်အဲ့တော့ဒီနေ့ကေတင်ချင်းမရဘူးဆိုရင်မရဏနိုင်ငံသွားမယ်ကေတင်ချင်းမရရင်ပယ်ကိုသွားမလဲကေတင်ချင်းရရင်ပယ်ကိုသွားမလဲကေနိုင်ငံသုံးနိုင်ငံရှိတယ်လောကနိုင်ငံကောင်းကင်နိုင်ငံမရဏနိုင်ငံနိုင်ငံဘယ်နဲ့နိုင်ငံရှိလဲ ခုလောကနိုင်ငါကနေရွေးချယ်ခွင့်ရှိတယ်ခမည်းဒီနေ့ဘာလို့လို့ဆိုရွေးချယ်မှုမားတာနဲ့မရဏနိုင်ငါဆင်းမယ်အောက်ဆင်းမယ်ခရစ်တော်လက်ခံအပေါ်တက်မယ်အဲ့တော့အသက်နဲ့ဆင်းပဲတအားဝေးတယ်နော်ပြောင်းပြောင်းသွားတယ်ဆိုတာလေလုံးဝဆုံးရှားကြောင်းမရှိဘူးခမည်းကောင်းကင်ပေါ်တက်မယ်ဆိုရင်ခရစ်တော်အားဖြင့်ပဲရမယ်အဲ့တော့ ခရစ်တော်ညီပင်ဒီနေ့အောက်ဆင်းမယ်ပြန်စာမှာပါပြောလဲဆိုရင်ကဲစာလံ23အငယ်18ဖတ်ဘုရားရှင်ဇေကိုတော်သည်သူတို့ကိုချောသောအရ၌ထားတော်မူပြီးဖြစ်စီရာအရတို့ချတော်မူပြီးကဲ ဖျားကိုစန့်ကျင်တယ်လို့ဖျားလက်မခံတဲ့ချောတော့ရမှာထားတယ်ချောချဖို့လေဘောတန်စီရမလားဒီလို့လေဒီလူစုတွေကချောတော့ရမှာလေချောချဖို့လေကြောက်စရာရတဲ့ရစရာကြီးတလားအဲ့တော့ဘာလို့ဆိုရင်ဒီနေ့လူစုတွေသွားမနေရလဲလူမိုက်တွေသွားတဲ့ညာကသူတို့ရက်နေတာသူတို့မသိဘူးလေ ချောတော့ရမှာရောက်နေမှမသိဘူးတလားကန်းကုန်မိုက်နေတာအဲ့ဒါအားကျစရာဘာမှမရှိကြောက်စရာကြီးချောတာအဲ့ဒီထဲမှာခါရပြုတ်ကြပြီခါရချောရရမှာလေကဲနမူနာကြည့်မယ်ချောရရဆိုတာ34အကျမ်းအခန်း34 မိမိကတွင်ကိုဖွင့်သည်ဖြင့်သူတို့နှင့်သူတို့အိမ်များကိုလကောင်းကောရာနှင့်ဆိုင်သမျှသောသူတို့နှင့်သူတို့ဥစ္စာရှိသမျှကိုလကောင်းမျိုးလေ၏ထိုသူတို့သည်ကိုယ်တိုင်မှစ၍ဆိုင်သမျှသောသူတို့နှင့်တကွာအသက်ရှင်လျက်သင်မင်းနိုင်ငံသို့ဆင်းသက်၍သူတို့အပေါ်မှာမျိုးစေ့ပြန်သည်ဖြင့်သူတို့သည်ပရိသတ်မှပယ်ရှင်းခြင်းကိုခံရကြ၏ ဒီတော့ဣသရေလအမျိုးသားတို့သည်ကြားလျင်ငါတို့ကိုလည်းမြေမျိုးကောင်းမျိုးလိမ့်မည်ဟုစိုးရိမ်လျက်ပြေးကြ၏ကဲသူတို့ဘယ်နိုင်ငံဆင်းလဲသေမီနိုင်ငံအဲ့ဒါမရဏနိုင်ငံပြောတာနိုင်ငံဆိုတာလေမြေအောက်မှာနိုင်ငံရှိတာတော့မရဏနိုင်ငံပဲရှိတယ်အဲ့ဒါသေမီနိုင်ငံအဲ့ဒါမရဏနိုင်ငံပြောတာသေမီနိုင်ငံ အဲ့တော့မောရှေပုံကံတဲ့ကောရာတို့နဲ့မိသားစုသုံးစုကဖျားကိုစန့်ကျင်တဲ့ကြောင့်မိကြီးကတွင်းဖွင့်ပေးလိုက်တယ်ဟုတ်လားချောတော့ရမှာထားတယ်ဆိုတာလေချောချသွားတာလေအလားလားအသေးရစရာကြီးတလားအော်ပြင်ပါလေအသေးမင်းနိုင်ငံအထုဆင်းသွားတယ်မရဏနိုင်ငံအဲ့တော့ ကေတင်ချင်းကိုမရဘူးဆိုတဲ့ဝိညာဉ်ကြီးအဲ့တော့ဒီနေ့ဘာလို့လဲဆိုရင်မြစ်စင်းပြစ်စထားတဲ့အဖွဲ့ကြီး
အဲ့ဒီတေမီးနိုင်ငံကိုဆင်းတယ်အဲ့ဒါကောရာတို့ဘက်ကကုခန္ဓာကိုနည်းဆင်းတာတကယ်တော့တေဒီမှာဆင်းရတာလေဒါမဲ့ဘာလို့ဆိုရင်ဖယားကိုစန့်ကျင်တဲ့အတွက်ကြောင့်အရှင်လက်လက်ကုခန္ဓာနဲ့တေမီးနိုင်ငံဆင်းသွားတာစစ်တော်မစ်ဆွေဒီနေ့နိုင်ငံသုံးနိုင်ငံထဲမှာအဆိုးဆုံးနိုင်ငံပါနိုင်ငံလေမရဏနိုင်ငံတေမီးနိုင်ငံမရဏနိုင်ငံအဲ့တော့ကြောက်ရွံ့အကောင်ဆုံးအဆူဆုံးအဲ့ဒီနိုင်ငံကိုဆင်းရတယ်ကဲအာမှုခန်းချီကိုအငယ်နိကဲမရဏနိုင်ငံတိုင်အောင်တွင်းတူတော်လည်းငါထုတ်မယ်ကဲတွင်းတူလိုက်ရင်ဘာရှိတယ်လို့ပြောတာလဲမရဏနိုင်ငံရှိတယ်မိကြီးကိုတွင်းတူတော့ရင်မရဏနိုင်ငံပေါက်နိုင်တယ်ဆိုတာအတိပဲလေအတိပကများပြတာမရဏနိုင်ငံအောက်ရှိတယ်ဆိုတာလေအဲ့တော့မရဏနိုင်ငံတွင်းတူတော်လည်းငါထုတ်မယ်ဆိုတာလေမရဏနိုင်ငံဆိုတော့ကပအောက်မှာရှိတာဘယ်မှာရှိလဲကျွန်တော်ကပာမီကြီးရဲ့အောက်မှာရှိတာအဲ့ဒါမရဏနိုင်ငံတိပံပညာရှင်တွေကဗာပြောလဲဆိုတော့လေမီကြီးအောက်ပင်းအောက်ပင်းစင်းတွင်အပူဆုံးကပာပေါ်မှာလေအပူဆုံးနေရကျွန်တော်ဖန်ဆင်းချင်းကြောင်းကိုလေအမေရိကရောက်ပြီးမှအိုင်လင်ဆိုတဲ့မြို့မှာတိပံပြခန်းမှာလေကပာမီကြီးဖြစ်ပေါ်လာပုံကြောင်းပြတာကျန်းစာထဲမှာပြောတဲ့တိုင်းပဲကပါဖြစ်ပေါ်လာပုံကြောင့်လေပြတာအဲ့တော့ကျွန်တော်လေ့လာကြည့်မနော်ကပါမီကြီးအောက်မှာမရဏနိုင်ငံရှိတယ်ဆိုတော့ဘယ်လိုနားလည်နိုင်တယ်လဲဆိုကြည့်အောင်နော်ကဲကပါဦးကျန်းအခန်းကြီးတိအငယ်တိနိကိုပထမဖတ်အဲ့ဒါသောလင်ကြီးကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏ရေကြီးသည်အစင်္ဒရာမရှိလွတ်လပ်လဟာဖြစ်၏နည်းနည်းရအရက်ကိုမောင်မိုက်ဖုံးလွန်၍ယားခင်၏ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏ကဲအဲ့ဒီမှာကပာမီကြီးဖြစ်တဲ့အကြောင်းကိုရေးထားတယ်အစအုပ်နဲ့ဘုရားသခင်ဒီကောင်းကင်နဲ့မြေကြီးကိုပါလဲအဲ့ဒါမူလကပာဤဖန်ဆင်းခြင်းကြောင့်လေ့လာမစဉ်မူလကပာအငယ်နေ့ရောက်ရှင်မှာအစင်္ဒရာမဲ့တဲ့ကပာကပါရပြတ်သွားတယ်အခန်းငယ်၃ရောက်လိုက်ချိန်မှာပြန်လေပြုတ်ပြင်းနဲ့ဖန်ဆင်းခြင်းကြောင်းလာတယ်အဲ့ဒါသူ့အကန့်လိုက်ရှိတယ်သူတော့ဘာလို့စေနှီးကြီးတီးတဲ့မောင်မိုက်တီးဖြစ်ပြီးမှဖရာဝိညာဉ်တော်ကရည်မျက်နဲ့ပြင်လှုပ်ရှားတယ်ဆိုတော့ကပါမီကြီးကရည်ရည်နဲ့လေရည်ရည်ပဲဖြစ်နေဆိုတော့ပေါ်ပြတာလေကဲစာလံတရားနဲ့လေစာလံတရားနဲ့လေအငယ်6ကနေကိုဖတ်ရအောင်နော်ကိုတော်ဒီမြေကြီးကိုအဝတ်နှင့်ဖုံးတကယ်သို့ပင်လယ်နှင့်ဖုံးတော်မူ၍ရေတို့သည်တောင်များအပေါ်မှရပ်နေကြပါ၏တဖန်ဆုံးမတော်မူ၍သူတို့သည်ပြေးကြပါ၏ငိုချုံတော်မူသံကိုကြား၍အလင်းအမြန်ပြန်သွားကြပါ၏တောင်တို့သည်တက်လျက်ဒိုင်းတို့သည်ဆင်းလျက်သူတို့ဖို့ခွဲခန့်တော်မူသောအရက်တို့ရောက်ကြပါ၏ရေတို့သည်ပြန်လာ၍မြေကြီးကိုမလွမ်းမိုးစေခြင်းကမကြော်ရသောနေဆက်ကိုပိုင်းခြားတော်မူ၏ကဲပထမကပာမြေကြီးအခြေအနေပြောမနော်ဒါကပာကုခုလုံးကပါနဲ့ဖုံးလုံးထားလဲအဝတ်နဲ့ထုတ်တယ်လို့လေရည်နဲ့ထုတ်ထားတယ်တဲ့လားရည်ရင်းနဲ့လွမ်းငုံထားတာလေအဲ့တော့ဖယားကံပြောတယ်ဒီနေ့ပါဆိုရည်ကိုတဲ့နော်ဆုံးမပြီးမှသူတို့ခွဲခန့်တဲ့ညီအကိုတွားခင်းတယ်ရည်ကိုရည်ကပြန်လာပြီးမှမိကြီးမလွန်မြုပ်စေဖို့လေနေနမိတ်ကိုနေဆက်ကိုတတ်မှတ်တယ်ကျွန်တော်မြို့ကျွန်းပေါ်နေဒီပင်လေဖက်လ
လာဖို့တဖို့ကလေးပဲစင်သွိုင်းဒီလေနားလေးမှာကြည်နဲ့လေကွက်နဲ့တင်မကွာဘူးတလားဟာမူးသေးဆိုရင်တဲ့ဒီရှိမမြုပ်လားဆိုမမြုပ်ဘူးတဲ့အဲ့မူးတလို့ဆိုတာချတာဘလူလဲတာမြုပ်တော့ပြီမမြုပ်တကယ်တော့ကပာမီကြီးက၃ပုံပုံ၄ပုံကရေတပုံကဘယ်လောက်လဲကုန်းတပုံကကုန်းနပုံကရည်ဆိုတော့တလက်မဆိုရင်ကပာမီချင်းမျက်နှာပြင်တလက်မပြဖို့ဆိုတာလေကပာတစ်ခုလုံးတလက်မတူမတူမအောင်ငါလက်မတူမဆိုရင်ငါလက်မကပာမီချင်းတစ်ခုလုံးငါလက်မနှုံးတက်မတက်တာကိုအဲ့တော့ဟိုတုံပိုတီတာမှာတော့မူးရည်ရွာပြီဆိုရင်လေချက်ချင်းတစ်ခါတည်းမြည်ကြီးပြီဆိုရှန်တက်တယ်လေအဲ့ဒါနဲ့တွေးနေပြင်လေကလို့မဟုတ်ဘူးဒါကြောင့်ခွဲခန့်တတ်မှတ်တဲ့ညီအားနဲ့နေနမိတ်မကြော်ဖို့လေဖျားကလောက်ထားတာလေအာမင်ဒါကြောင့်ဒီဒီမှာကြည့်ဒီကပါမီကြီးကဘာနဲ့လွမ်းမြူထားတယ်လဲရေရေရေနဲ့လွမ်းထုံထားတယ်အကုန်လုံးငုံထားတယ်နော်အဲ့တော့ဘာလို့လဲဆိုရင်ဒီရေထဲကနဲ့ကုန်းပေါ်ခင်းနေတယ်ကဲဘုဒ္ဓဘောပုံနိပေနိပေခန်းချီတုံးငါကနဲ့၆ဖားမယ်ရှိကာလာနိုင်မိုးကောင်းကင်ကို၎င်းရေထဲကထွက်၍ရေဖြင့်တည်တော်မြေကြီးကို၎င်းဖျားတခိဤနှုတ်ကပတ်တော်သည်ဖြစ်စေတော်မူကြောင်းနှင့်ဖြစ်ပူသောလောကဓာတ်တို့ကိုထိုသောအဖြစ်ရေနှင့်လွမ်းမြုပ်၍ဖြည့်စည်ကြောင်းကိုသူတို့တို့ဒီမှမိချင်တော့စိတ်မရှိကြ။ကဲရှိကာလာနိုင်မိုးကောင်းကီကိုလကောင်းဤထက်ကထွက်၍ဤဖြစ်တည်တော့မိချီကိုလကောင်းရှိလောကဓာတ်တို့ဒီရှိအပ်ပြလွန်မြုပ်ပြမှဖြက်စီးပြီးကြောင်းကိုသူတို့တို့ဒီမှမိချင်တော့စိတ်မရှိဘူးပြောတယ်။ဤနဲ့လွန်မြုပ်ပြမှဖြက်စီးပြီးပြီတဲ့ဒီကပါမိချီကလည်းအဲ့ဒါပါဆိုရည်ထဲကနဲ့ကုန်းပေါ်ခိုင်းတယ်ရည်ထဲကနဲ့ပါပေါ်ခိုင်းတယ်ရည်ထဲကနဲ့ကုန်းပေါ်လာခိုင်းတာအဲ့တော့ပါဆိုရည်ဖြစ်တည်ထားတယ်တဲ့ကပါမီကြည့်ရလေအဝီစီသူတွင်းတူလိုက်ဘာတွေ့လဲရည်ဖြစ်တည်ထားတယ်ဟုတ်လားအဲ့တော့၃ပုံပုံ၄ပုံကရည်အခုကပါရလေ၁ပုံကကုန်းပဲကျွန်တော်ထိုင်ဝမ်လေစိတ်ကနဲ့လင်းစည်းတာနော်အမေရိကရောက်ဖို့73နာရီပြင်လေရစ်ဖြတ်တယ်တလား PCP တမှုတရားတစ်ခုပဲရှိသေးတယ်တလားအဲ့တော့ကုန်းကနင်းနင်းလေးပဲရည်ရည်ရည်ပဲကဘာမကြည့်ရလဲရည်ဖြစ်တည်ထားတဲ့မြကြီးတဲ့ဒါလေအဲ့တော့တိနိပါရုစီရည်ထဲကနဲ့ကုန်းပေါ်ခင်းတယ်တဲ့တိပံပညာရှင်ဒီအခုကျွန်တော်အဲ့လီမှာရောက်ချင်မှာတိပပြခန်းထဲမှာကဘာမီကြီးဖြစ်ပေါ်လာပုံကြောင်းအတီးစီတူတင်လာလို့ချက်ကိုပြတာကဘာမီကြီးကိုပယ်ကနဲ့ထွက်လာခင်းဆိုရင်ဒီမှာကြည့်ရည်ရည်ပဲလောငူထားတော့ဒီမှာအလေကမီကြီးကိုလေဟောက်ပြီမှာချော်ကြီးပန်းထွက်လာတာကဘာပေါ်မှာလေကပာမီကြီးပေါ်မှာလေဒီအောက်ကပာမီကြီးအောက်ကချော်ကြီးပန်းထွက်လာတယ်ပန်းထွက်လာပြီမှအဲ့ဒါကုန်းပေါ်လာတယ်ဒီပံပညာရှင်တွေပြောတာကုန်းပေါ်လာတယ်ပြင်လေအဆက်နေရာမှာချော်ကြီးတုံးနေလေလက်တွေ့ပြတာလေချော်ကြီးတုံးချော်ကြီးတုံးနေသူလက်ကူတိုင်းရှိနေတာလေအဲ့ဒါကုန်းပေါ်ခဲနေဆိုပြီမှတိပံပညာရှင်အကုန်တည်တဲ့ကြတာဒီအလေကတော့ဘာလို့လဲဆိုရင်ပေါ်လုံးလိုဟာလာကြီးရှိပြန်အောင်ဒီကပါမီကြီးလေကုန်းပေါ်ဒီထက်ကခါတဲ့တပုံမှုတင်လဲရလေအလေခက်အလေထက်ကယူပြီးကုန်းပေါ်တင်လိုက်တာလေတင်လိုက်တဲ့ချိန်မှာတာကဟာလာကြီးဖြစ်နေတယ်အဲ့ဒါမြီးမြီးရှိနေမြီးမြီးဒီပံပညာရှင်တွေ့တာအဲ့ဒါအပူဆုံးညာလဲကျန်းစာမှာအဲ့ဒါမရဏနိုင်ဘာနိုင်ကလဲမရဏနိုင်ကဒီမရဏနိုင်ကဆိုတော့ကပါမီကြီးအောက်ထဲမှာလဲ
ရှိနေတယ်အဲ့ဒါဘာလို့လဲဆိုတီအလဲကိုထားတင်လိုက်တဲ့အချိန်မှာဟာလာကြီးကြီးအကြံရည်တယ်ကျွန်တော်အမေရိကဆန်ဖရန်စစ္စကိုမြို့ဆိုရင်လေတီလူမြို့ကလည်းအဲ့ဒါကားသွားရင်တော့ဘုံပေါ်ကြည့်လေတီလူဟာလေလောက်ထားတယ်မဟုတ်ဘူးရည်ရက်ရတယ်တီတီတီဘုံပေါ်ခဲနေဆိုတာလေတကယ်တပါဝါပဲအဲ့တော့ကြည့်တဲ့ချိန်မှာကျန်းဆောင်သွားစဉ်းစားအမြင်လေဒီနေ့ပါလို့ဆိုဂျီတီကပါမီကြည့်အလေခေါအလေဘဝပေါ့မိကိုအပေါ်တင်လိုက်ချိန်မှာကုန်းဖြစ်လာခဲ့တယ်ဆိုတော့အကုန်လုံးသူတည်တနာအဖွဲတွေကအဲ့ဒါကိုတိပံပြခန်းမှာဒီဂျူနဲ့ပေါ့နော်ရုပ်ရှင်နဲ့တကယ်ကိုဖြစ်ရမှန်ကိုဖော်ပြတာကြည်ရင်ကြည်နဲ့ဟာမရဏနိုင်အောင်ရှိတယ်ဆိုတာလေကျွန်တော်သဘောပေါက်သွားတယ်အဲ့တော့ခိုးကုန်ခဲ့တဲ့နေ့မှာရုရှားနိုင်ငံမှာစိုက်ပီးရီးယားပြည်နယ်မှာကြီးနံတူးတယ်ဖင်လန်နိုင်ငံနော်ဝေးနိုင်ငံရုရှားနိုင်ငံသုံးနိုင်ငံပေါင်းပြီးမှကြီးနံတူးတာလေကိုးမှန်ရောက်တဲ့ချိန်မှာအပုတ်တစ်ခုတော့ဖောက်မိတယ်မြကြီးလေသူတို့စက်ကအပေါ်ဖောက်မြေတော့တအားမြန်လာတယ်ထိမရအောင်သူတို့တုံခါလာတယ်ရက်ပြင်းမှလည်းပိတ်လုံးဖြုတ်ကြည့်တဲ့ချိန်မှာမိခူးလုံးကြီးစာဆောင်တော့ဆိုရင်သတင်းစာတဲ့မိခူးလုံးထွက်လာတယ်အယုစုတဲ့အကောင်တကောင်လည်းလင်းညူပုံဆောင်လို့ထွက်လာပြင်းမှာရုရှားလို့ပြောတယ်ယခုမှလွတ်မြောက်ပြီလွတ်မြောက်ပြီအော်ပြင်းမှလည်းပြော့ခွဲသွားတာအကုန်လုံးထွက်ပြေးကြတယ်ပေါကွယ်တော့မလားဆိုမှလဲနောက်ဆုံးတစ်ခါတော့ပြန်စုချင်မှအပူရှင်ကဆယ်ဆမကပြန်တက်လာအောက်မှာလူပေါင်းများစွာအော်နေတဲ့တန်ကြတယ်အဲ့ဒီအတန်ကြတော့ပူမူစိတ်ချောင်းမိခံအတန်ဖန်းဆက်လဲအဲ့ဒါထဲ့ပြီးမှလဲပိုက်လုံးထဲမှာထဲ့ပြီးမှအတန်ဖန်းထားတယ်ကဲအခုအဲ့ဒီအတန်အခုပါတယ်အဲ့ဒါကျွန်တော်တုံကြီးရောက်တဲ့ချိန်မှာအဲ့ဒါတွေ့လို့ကျွန်တော်ကူးထားတယ် knock bank up ဘုံကြီးတရားဟောတယ်ဗောနော်စင်ကာပူမှာပုဒ္ဓပါတာညီလာခံမှာလေအဲ့ဒါငရေရှိတယ်ဆိုတဲ့အကြောင်းဖွင့်ပြတယ်လေအဲ့ဒါတကယ်ဖြစ်ရမှာဖြစ်တယ်အခုအနောက်ကနေအဲ့ဒီအတန်ဖွင့်ပြမယ်အဲ့ဒါကဝိညာဉ်လောင်ထားတဲ့ညာဘယ်လိုရှိတယ်လဲဆိုတာလေလက်တွေ့အခုဥဖော်ရကြနိပုံများစွာဖွက်ထားတာမရတော့ခုကလေအာလုံးကပါနံ့နေပြီအင်တာနက်ထဲလည်းတင်ထားတယ်ကဲဖွင့်ပြပါဦး according to a Reuters news story you heard of the Reuters ဒီခေတ်တယ်နော် I think the Reuters news service ပမာလူော the story about this scientistsdrilled what was said to be the deepest hole in the whole river Brazil into the ground in Siberia. At some point, some of the scientists thought they heard something coming from one of the holes. The people feel this is some sort of urban myth, but I'm telling you it was in letters. Anyway, I did obtain a recording of it some years ago of what they allegedly recorded when they lowered mics.Microphone covers into that hole. I'm not going to play that for you, and it is said that after they played back what they captured, they all took off and ran just like what you're going to hear. Hell. Ran like hell. Here we go.
ကဲရပြီအဲ့လိုဆိုရင်ရထားမယ်ဟမ်ကဲအဲ့ဒါမိငါမြင်လို့ဟောတယ်နော်အဲ့ဒီအတန်တက်ကဲညီညီနေစေအဲ့ဒါဒီတန်ဒီကတကယ်ကိုခါတဲ့မရဏနိုင်ငံပေါက်သွားတယ်အညာဝဉ္ညပုံများဆိုအော်နေတဲ့အတန်ကြတယ်ကျွန်တော်ဒီတန်ကိုစနားထောင်တဲ့ညမှာဆိုကျွန်တော်အိလို့မပြောဘူးကျွန်တော်မိပါတဲ့နတ်စားဘဝနဲ့အသက်ဆုံးသွားတာကျွန်တော်ကစဉ်ကြကြအိမ်ကြီးနဲ့သူတို့ကနော်စဉ်အမှမရှိတဲ့ညအခုရောက်နေပါလားဆိုတာလေဟိုးဟိုးဟိုးတော့မဆူလို့ကျွန်တော်မြေပအစင်ကြီးကိုကဲတင်စင်တာရမယ်ဆိုရင်ပေါ့လောဘလောက်ကောင်းမလဲဆိုတာလေကျွန်တော်တိတ်ပြီးမှစိတ်ထိခိုက်သွားတယ်စိတ်တော်မစိခမရနဲ့ဆက်စင်တဲ့အမျိုးကြီးမိပတွေဤကုမောင်မတွေဓမ္မမိတ်ဆွေတွေဒီလူမျိုးညာရော့ဖို့ဆိုတာဖျားလို့တော့မရှိဘူးအဲ့တော့ဒီကနဲ့လွတ်မြောက်ဖို့ကတော့ဒီနေ့သူတို့အတွက်စတုံးပြဖို့လိုတယ်သူတို့အတွက်စိတ်ပူပေးမယ်လို့လိုတယ်အဲ့တော့သူတို့တဲ့ဝင်တင်ဖို့လိုတယ်အဲ့တော့ကျွန်တော်တို့တီလူတွေကိုပြောပြဖို့လိုတယ်ဒါကြောင့်ဒီနေ့မရဏနိုင်ငံဆိုတာညီအောက်မှာရှိတယ်ဘယ်မှာရှိလဲညီအောက်မှာကပန်မီကြီးအောက်မှာလေအဲ့ဒီအောက်မှာဒီနေ့ပါဆိုမရဏနိုင်ငံဒီမရဏနိုင်ငံရောက်ပြီဆိုရင်တော့အထုတ်ခံပရှိသေးတယ်ရဲမဟုတ်သေးဘူးအခုအော်နေညိညမပြတ်ဒီမရဏနိုင်ငံဟာဘလော့ပြင်းတယ်လေဆိုရင်ကျမ်းစာမှာကျွန်တော်ကြည့်ရအောင်လုကာအခန်းကြီး16 22ကနေ23ကနေ24မရဏနိုင်ငံ၌ပြင်းပြစွာသောဝေဒနာကိုခံရလျက်မျှော်ကြည့်၍အာဗြဟံကို၎င်းအာဗြဟံ၏ယင်တွင်၌လာဇရုကို၎င်းအဝေးကမြင်တွင်အိုအဘအာဗြဟံအကျွန်ုပ်ကိုကယ်မတနာတော်မူပါအကျွန်ုပ်သည်ဤမိလျံ၌ပြင်းစွာခံရသောကြောင့်လာဇရုသည်မိမိလက်ဖျားကိုရေ၌နှိမ့်၍အကျွန်ုပ်ရှာကိုအေးစေခြင်းကသူ့ကိုအကျွန်ုပ်ရှိရာသို့ဆေလွတ်တော်မူပါဟုဟစ်ကြော်လေ၏ကဲအဲ့ဒီမရဏနိုင်ငံဟာတက်တာတဲ့ညာလားဝေဒနာခံတဲ့ညာလားဝေဒနာပြင်းစွာခံရတယ်။လာဇရုကဒီနေ့ပါလို့ဆိုစိယတာအဲ့တော့ဘာလို့လဲဆိုရင်တတိကမရဏနဲ့ငါရောက်နေတယ်။အဗရာဟံရှင်ခင်တွေ့တဲ့ချိန်မှာအိုးကျွန်တော်အပအဗရာဟံနဲ့လာဇရုကိုဆေးလွတ်ပြီးမှကျွန်တော်ရှာကိုရည်နဲ့အေးစေပါလေ။မြေလူရှိတဲ့ညာငါတို့လာလို့မရဘူး။မည်သူရှိတဲ့ညာတီကိုလာလို့မရဘူးမရဏနိုင်ငံဆိုတာပြည့်ပြည့်သောဝေဒနာခံတယ်တမဟောင်းမှာအဗြဟံရှင်ခွင်ကပယ်မှာလို့ဆိုမြည်အောင်မှာအဲ့ဒါအဗြဟံရှင်ခွင်ဆိုတာတီလူမြည်ရတယ်အဲ့ဒါအကြောင်းညာဆက်ဝင်ကားသွားမယ်အဲ့တော့တီလူလမ်းမြည်ရတယ်အဲ့ဒါတက်တာတဲ့ညာတက်တာတဲ့ညာအဲ့ဒါပါဆိုရင်ဒီမှာတမဟောင်းမှာရစ်ပူဇော်ခြင်းနဲ့အပြစ်လို့တယ်မလား။နွားတွေးစိတ်တွေးကျူးတွေးနဲ့အပြစ်လို့တယ်မလား။အဲ့ဒီအပြစ်လွတ်တဲ့လူတွေကိုအဗြဟံရှင်ခွင်မှာထားတယ်။တန်ရှင်သူတို့စီဝဲတဲ့ညာခေါ်တယ်။အဲ့ဒါကောင်းကင်ဘုံမရောက်သေးဘူး။ခရစ်တော်တေပြီးမှညှိအပ်ချင်းရတာ။ကဲအဲ့ဒီကြောင့်ကျွန်တော်ဆက်လေ့လာ